ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ညမကော့ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီကနေ့မှာတော့နောယတာမင်းကြီးဟာတကယ်ပဲနှက်ကြွဲခက်ခံခဲ့ရတယ်ဆိုတာဖြစ်နိုင်သလားဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးညမသမိုင်းကိုပြန်လည်မှွေနှောက်ရှာဖွေပြီးဘယင်းတွင်နှက်ရွာဆန္ဒကိုကြည့်ရင်တော့ထူးထူးခြားခြားနှက်ရွာဆန္ဒတွေကိုမြင်တွေ့ရပါတယ်တော်ရမှာနှစ်သမီးနဲ့တွေ့ပြီးယူတည်တဲ့ဟာမျိုးတွေလိုထူးဆန်းအောင်တွေပါအထူးဆန်းဆုံးနှက်ရွာဆန္ဒကဘယင်းနှစ်ပါးရှိပါရဲ့ရှင်တကယ်ထင်းထင်းရှားရှားဘယင်းတွေပါသူတို့ကတော့ကျမတို့သိထားတဲ့အတိုင်းအနှောရထားနဲ့တပင်ရွှေကြီးပဲဖြစ်ပါတယ်နှက်ရွာဆန္ဒပုံတွေမတူပေမဲ့လာရပုံတံတွေကတော့တူညီမှုရှိနေတာကိုသတိပြုမိစေပါတယ်ဒီပြင်းနှစ်ပါးနှက်ရွာဆန္ဒဖြစ်ပြီးနောက်မှာတင်းငိုင်းတော်တွေမရှိပါဘူးဘယ်မှာမြှောက်ကလေးဆိုတာကလည်းရာဇဝင်မှာမပါနေပြန်ပါဘူးနှက်ရွာဆန္ဒဆိုတာပဲရှိပြီးနောက်ဆက်တွဲပူဇော်မှုတွေလုပ်တာလည်းမှတ်တမ်းမှာမရှိပြန်ပါဘူးရှင်ကျမတို့သိရတဲ့နောယတာပြင်းကြီးနှက်ရွာဆန္ဒဟာအရင်ဆုံးပုပ်ပါကိုတွားတယ်တဲနဲ့အောက်မှာဖားအော်တန်းကထူးဆန်းလို့ရှာကြည့်တော့ဖားကိုအသေးကိုဖားမကထမ်းပြီးအော်နေတာတွေ့ရတယ်တချို့မှတ်တမ်းတွေမှာတရုတ်ပြည်ကအပြန်ကြောက်စဲနယ်ပတ်မှလို့ရေးထားကြပြန်ပါတယ်ဘီဒင်ဆီယာနဲ့ပုံနာတွေကဇာတာမတန့်လို့နေပြည်တော်ကိုအမြန်ပြန်မှလို့ပြောကြပြန်ပါတယ်ဒီတော့ပုဂံကိုပြန်လာရင်တကားဝမှာမုတ်ဆိုးတယောက်ကစောင့်ပြီးတော့အောင်သာဘက်မှာကျွေးရင်တကောင်တောင်းညံ့နေလို့နှိမ်နှင်းပေးပါလို့ပြောပြန်ပါတယ်ပြည်သူကိုချစ်တယ်ဘရင်ဆိုတော့မုတ်ဆိုးပြောတဲ့အတိုင်းကိုယ်တိုင်သွားနှိမ်နှင်းတာပေါ့ကျွဲငါကျွဲအစ်စ်မဟုတ်ပဲအရင်ကနှက်တွေကိုနှိပ်ကွတ်တုံးကခံလိုက်ရတဲ့အတွက်ထိမင်းဆောင်နှက်ကကျွဲရံဖန်ဆင်းပြီးခတ်လို့စင်မောကဘရင်ကြီးကျွဲခတ်ခံရလို့နှက်ရွာဆံမာတဲ့အလန်းကိုနှက်ဖွက်သွားလို့ပြန်မရဘူးလို့ပြောကြပြန်ပါတယ်ဒါဟာသမိုင်းစာအုပ်တွေကရေးထားတာတွေဒီနေ့ခေတ်သမိုင်းပညာရှင်တွေကတော့ကျွဲခတ်လို့နှက်ရွာဆံနာကိုလက်မခံပါဘူးကျမလည်းလက်မခံနိုင်ပါဘူးရှင်ဒါဆိုရင်စောစောကသမိုင်းချက်တွေကိုပြန်ပြီးလိလာစမ်းစစ်ကြည့်ကြပါစို့တချို့ချက်တွေကလက်မခံနိုင်စရာအချက်တွေရပါတယ်နံပါတ်1အချက်မုံဆိုးတယောက်ကဘရင်ကိုတွေ့ပြီးဒါရိုက်ပြောချင်တာပြောခေါ်ချင်တဲ့နေရာခေါ်သွားလို့ရပါသလားရှင်ဒုတိယအချက်ကျွဲလောက်ကတော့အဲ့ဒီချိန်ကြံစစ်သားတာမရှိတာကျန်းနေသူရဲကောင်း၃ယောက်ကြံပါသေးတယ်ဥပမာငလုံးလက်ဖဲကိုလွှတ်လိုက်ရင်အဲ့ဒီကျွဲကိုထွန်းထွန်းတက်ပြီးတော့တော့ထွန်ပြလိုက်အောင်မယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့နောရှင်းတရားတော့တပွေတဲ့ထိမ့်ပြီးထွန်ပြထားတာကျွဲတကောင်တော့ကတော့အေးအေးဆေးဆေးပဲဖြစ်မှာပါနော်။ဒီလိုသူရဲကောင်းတွေမရှိရင်တော့တက်သားတရားလောက်လွတ်လိုက်ရင်ကျွဲကတော့နာကသွားမှာဖြစ်ပါတယ်။သူ့ဘဝအချိုးရည်ဖြစ်တော့နာမည်ကျန်မှာခုခေတ်မဟုတ်ပါဘူးရှင်။ဘာဖြစ်လို့နန်းတွင်ဝင်ငန်းဤဘင်းကတရပါတကားကနေလှည့်ပြီးသွားရတာပါလဲ။တတိယအချက်ကအောင်တာအရက်ဆိုတာဘယ်နေရာလဲတောင်တာမဟုတ်တာသိကြပါရဲ့ရှင်တောင်တာအရှိဘက်ကအောင်တာရွာကနာမည်တူတာမဟုတ်နိုင်ပါဘူးပါဇက်ရာဆွေးမရှိသလိုအောင်တာကဘယ်နေရာလဲဆိုတာအတိအကျရေးပြမထားပါဘူးစတုတ္ထအချက်ကတော့ကျွဲနဲ့စင်ဟာအကွာကြီးကွာလာပါတယ်စင်ပေါ်မှာထိုင်နေတဲ့ဘရင်ကိုကျွဲကတက်ခုံပြီးခတ်လို့ဂျိုးပြားမှာကားသွားရအောင်နောယထာဘရင်ကအချာပင်တော့မဟုတ်ပါဘူးရှင်ကျမတို့ပထမမြန်မာနိုင်ငံတော်ကြီးကိုတီထောင်နိုင်ခဲ့တဲ့စစ်ဘီရင်ကြီးမဟုတ်ပါလားဒါဆိုရင်ဟုတ်ပါပြီတချို့ပါဇက်ရာဇဝင်တွေကအတိုင်းကျွဲကရိုးရိုးကျွဲမဟုတ်ဘူးထားပါတော့နှက်ကျွဲဆိုတာကလက်ကိုမခံနိုင်တာပါရှင်လူတွေဟာသူတို့ကြောက်တိုင်းနှက်ကြစီတော့ကြနှက်မိကြနှက်မွေရှောက်ပြောကြပြန်ပါတယ်ပြင်စမအချက်ကတော့အရင်ကတောင်အာထိန်ပင်စောင့်နှက်ကိုပြင်းထားတာပါဘုံပြောက်နေတဲ့နှက်ကဘလိုဖြစ်လို့ဘရင်ကိုတတ်နိုင်ပါလေရှင်ဒါကတော့နှက်ကြောင်ဓာတ်ကြောင်တွေကနှကန်းတလန်ပန်းတလန်ရှင်းပြမှာကိုကျမတော့ကြိုတောင်းမှန်ထားရမှာလားရှင်နှက်ကိုင်းနာတို့နှက်နဲ့နှကမကြည့်စားနဲ့တို့ကန်နှိမ်နာတို့ဆိုတာကပစက်ရာဇဝင်ရှေးရိုးဆွေးအယူတွေလည်းရှိကြပြန်ပါတယ်ဒါပေကိုတော့ကျမကလက်မခံနိုင်တာတွေလို့ပြောပြရစီတကယ်တမ်းဒီနှက်တွေဘာတွေဖယ်လိုက်ရင်
ဖြစ်နိုင်ခြင်းနှစ်ခုရှိပါတယ်။နောယတာဘရင်ကလှုပ်ချံခံရလို့တည်တာနဲ့ဇဲတိဆောက်နေရင်မတော်တဆတစ်ခုခုကြီးကြီးမားမားဖြစ်လို့တည်သွားတာပါ။ပထမတစ်ခုကိုပြောရရင်နောယတာဘရင်ကြီးကနှစ်ကိုကွယ်တာဗုဒ္ဓဘာသာတွေကအယူမှားတာတွေကိုဖယ်ရှားတုတ်တင်တဲ့အချိန်ကစားပေါက်ပိတ်သွားတဲ့လူတွေရှိခဲ့မှာပါ။တချို့နေရီဆိုရင်မိကိုကွယ်တာကျွမ်းနွားတက်ပြီးရစ်ပူစောတာတို့မှာနတ်ဆရာတွေနတ်ကတော်တွေစားပေါက်ပိတ်ပြီးအညူထားလှုပ်ကြံတာလည်းဖြစ်နိုင်နေမဟုတ်ပါလားရှင်။ဒါဆိုရင်ဘရင်တိုင်းငန်းလှည့်နေတော့အဆောင်တွေလည်းနည်းနည်းပဲပါလာတဲ့အချိန်မှာတနည်းအားမှလှုပ်ကြံပြီးတရားခံဖို့မရအောင်ချီရလက်ရာတွေအကုန်လက်ဆပြောက်လောင်းတွေပါမသွားတဲ့ဆိုတဲ့ဖြစ်နိုင်ခြေတစ်ချက်ရှိပါတယ်။ဒုတိယချက်ကတော့အနွေဒဘရင်ကဆယ်မြောင်းတွေစောင်းရင်ကိုယ်တိုင်သွားလေ့လာပြီးမှစောက်တယ်လို့ကျမဖတ်ရှုပူပါရဲ့ရှင်။ညာဒေတာတွေမှာဆဲစောက်မယ်ဆိုရင်နှစ်နေရရှိပါတယ်။တောင်ကျချောင်းတွေကိုပိတ်ပြီးစောက်ကြပါတယ်။တစ်ဖက်ဆဲလိုမျိုးဟာဥပမာတူရင်တောင်ကြီးကမြကန်လို10မျိုးပါရှင်။နောက်တစ်မျိုးကဒီဘက်ခေလိုမြချောင်းကိုပိတ်ပြီးစောက်တဲ့ဆဲတွေရှိပါတယ်။ကျွဲရန်တောင်ညံလို့မုတ်ဆိုးလာတဲ့တင်းပေါ်ရဲဆိုတော့ဖြစ်နိုင်ခြေယူခြင်းရင်ကျွဲပုံစံရှိတဲ့တောင်တစ်ခုခုကတောင်ကျယူရီကြောင်းဒီကိလိုရေရေကြီးနေတယ်လို့အထောက်တော်တယောက်သတင်းပို့လို့နန်းတွင်ကိုမဝင်မဲချက်ချင်းလိုက်သွားတယ်ထင်ပါတယ်။သွားတဲ့အချိန်ကလည်းဝါဆိုးဝါကောင်းဆိုတော့ရေရေကြီးမြဲအချိန်ပဲဖြစ်ပါတယ်။ဘီရင်နဲ့ဆဲမှုရန်တွေကဆင်တွေနဲ့ကြောက်တွေတစ်တုံးတွေကိုဆွဲပြီးရေကတာလိုဟာမျိုးစောင့်နေချိန်မှာမတော်တဆမှုအကြီးကြီးတစ်ခုကြောင့်ရေကတာကျိုးပြီးတောင်ကျရေရင်းနဲ့ဆင်ရောဘီရင်မှာမျောပါသွားလို့အလောင်းနောင်ပြတ်မရဘူးလို့နမိတ်ပြပုံရေးပြထားတယ်လို့ကျမကတော့တွေးထင်မိပါတယ်။ဒါပေမဲ့နောက်ထပ်မှတ်တမ်းတစ်ခုပေါ့ရှင်။ဒါကတော့မြင်းချံကတော့သူတယောက်ကစံတက်ပြီးမတက်နွားတွေလွတ်ထောင်ထားပြီးရဟန္တာဖြစ်သွားတဲ့ဦးကျော်တင်ကိုဆုံးလွန်ဆရာတော်ဘုရားကြီးရဲ့အကြောင်းစာအုပ်လေးမှာတွေ့လို့မဖတ်တဲ့ဖတ်တဲ့နဲ့ဖတ်ရှုလိုက်ရပြန်ပါတယ်။တောင်သူတယောက်ကတော့တရားကျင့်လို့ရဟန္တာဖြစ်တဲ့ငါလိုမိန်းမ၄ယောက်ရှိတဲ့ဟိုးကျော်ဓမြဘိုးကဘာလို့ရဟန္တာမဖြစ်အောင်ဆိုပြီးတရားကျင့်လိုက်တာရဟန္တာဖြစ်သွားတဲ့မော်ဘီကတင်းကူဆရာတော်ကြီးမိန်ကြားခဲ့တဲ့မှတ်စုလေးကတနေ့တော့ခါမှာဆက်စုတက်တော့သပင်းရှိရှိနဲ့လင်းတရေပုံပေါက်နေတဲ့လူငယ်တူတင်းစီရတော်ကိုဆက်စုပါတယ်ဘီလင်းစီရတော်ဒီလည်းရှိနေခဲ့ပါတယ်ဆန်ရှိကတပြည့်တော်တို့တမိုင်းမှာတင်ကြရတာကနောယထမင်းကျွဲခတ်လို့တရားတယ်ပြောပါတယ်အရှင်ဗျာတင်းစီရတော်ကအတိတ်ကြောင်းတွေပြောရင်တနေ့လုံးတညလုံးပြောလေဘရောမှမကုံနိုင်ဘူးတကားလေနောယထနေရဆန်တော့ခန္ဓာကိုယ်ကိုနန်းတော်ရဲ့တရားသနာပလင်အောင်မှကူးသွင်းပြီးမြုပ်လိုက်ကြတယ်ခုရှိတော့မယ်။နောက်မှဆန်ရှိလူငယ်ဟာတယင်းတရားဖြင့်တရားရသွားခဲ့ပါတယ်။ယခုတက်တော့85နှစ်ခန့်ရှိသောဆရာတော်ကြီးဖြင့်တယင်းသာသနာကိုထိမ့်သိမ့်ပြသနေပါရဲ့ရှင်။တယင်းဆရာတော်ကြီးခန္ဓာဝင်ချပြီးနောက်တနေ့ပကံရှင်အောင်သူတေသနာအဖွဲ့ပကံမြို့မှာတရားသနာပလင်ရှိနေနိုင်တဲ့မြို့နန်းတော်နေရာကိုတူးဖော်ခဲ့ကြပါတယ်။တည်ခြင်းလို့ရဆက်စုသောဆရာတော်ကြီးရှေဟောင်းသူတေသနာအဖွဲ့ရဲ့တရင်တူတွေကိုနန်းဆွင့်နေခဲ့ပါတယ်။တနေ့မှာတော့ရှေဟောင်းသူတေသနာအဖွဲ့ပကံနန်းမြို့တော်အောက်ကအယိုးစုတစ်ခုကိုထူးဆန်းစွာရရှိခဲ့ပါတယ်။ပကံခေရှန်ရှန်တောက်အောင်မြင်ခဲ့သောဘီရင်ကြီးရဲ့အယိုးစုရုပ်ကလကိုဝမ်းသာခြင်းဝမ်းနည်းခြင်းခံစားချက်ဖြင့်မြင်တွေ့ရတော်၏။ကိုယ်တိုင်သွားကြည့်ပြီးနောက်ဆရာတော်သည်ဆရာဖြစ်သူတရင်ကိုပုံမိုလေးစားယုံကြည်ခဲ့ရပြန်ပါတယ်။တဏျာမှာရက်စီသောတရားနိဗ္ဗာန်ရောက်သောလမ်းကိုမြင်အောင်ပြတာခဲ့သောသဲအင်းဆရာတော်ကြီးရဲ့ကျေးဇူးကိုယနေ့တိုင်ပေးဆက်နေစေကိလေသာကုန်ခန်းအောင်တရားကျင့်နေစေပဲဖြစ်ပါတယ်။တွားရောက်မင်းမြန်ကြပါကုန်။ဘာပဲဖြစ်ဖြစ်ပထမမြန်မာနိုင်ငံတော်ကိုတည်ထောင်ခဲ့တဲ့ဆိုရဲမင်းတပါးရဲ့တည်ဆုံမှုကတော့ယခုတိုင်တည်ကြတဲ့အဖြေရှာမရသေးတာအထောက်အထားမတွေ့သေးတာစဉ်းစားစရာပဲမဟုတ်ပါလားရှင်။ပရိသတ်များရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ချိန်ပြပြနာဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများချစ်တင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်